ယခုကာလရဲ့စေးပွားရေးလည်ပတ်နေရတဲ့အနေအထားမှာဆိုရင်တော့ကုမ္ပဏီတွေဟာအရေးချင်းရှိတဲ့ဝန်ထမ်းတွေကိုပို့ပြီးတော့လိုအပ်နေကြပါတယ်။အရင်းမြစ်အနည်းဆုံးကိုအသုံးပြုပြီးတော့အမြင့်မားဆုံးရလဒ်ကိုရရှိဖို့အစွမ်းကုန်အလုပ်လုပ်ကြရတာဟာစေးပွားရေးလုပ်ငန်းအများစုရဲ့လုံနည်းလုံဟန်တစ်ခုဖြစ်လို့လာပါတယ်။တစ်ခါမှမကြုံမှုတဲ့ကန့်သတ်ချက်တွေကြားထဲမှာဝန်ထမ်းနေတဲ့လုပ်ငန်းရှင်တွေဟာအဖွဲ့အစည်းရဲ့ညီမချက်ပန်းနိုင်ကိုရောက်ရှိဖို့အတွက်နီလန်းပေါင်းစုံသုံးပြီးတော့ခက်ခက်ခဲခဲလုပ်ကြရပါတယ်။လုပ်ငန်းရှင်အများစုနဲ့ဥဆောင်နေကြသူအများစုဟာကျမတို့အားလုံးကြုံတွေ့နေရတဲ့စိန်ခေါ်မှုတွေကိုသူတို့အကျွမ်းတဝင်ရှိတဲ့လုပ်ထုံးလုပ်နည်းများနဲ့ဖြေရှင်းလေ့ရှိကြပါတယ်။ကက္ကလာမှာကြုံတွေ့ရတဲ့စိန်ခေါ်မှုတွေဟာကျမတို့အားလုံးမကြုံဘူးကြသလိုအခြေအနေတွေဟာစုတင်ခံမှန်းလို့မရနိုင်တဲ့အပြင်ရှုပ်ထွေးလာပါတယ်။သမယိုးချပြဿနာဖြေရှင်းနည်းတွေဟာဆိုရင်တော့ထိရောက်မှုမရှိတော့ပါဘူး။အခြားဥဆောင်သူများအနေနဲ့ new normal မှာအလိုက်တင်ပြောင်းလဲလာနိုင်မှုအတွက်တကယ်ကိုထိရောက်ပြီးတော့ creative ဖြစ်တဲ့ HR practice တွေနဲ့ new viewer တွေကိုလည်းလေးလာကျင့်သုံးဖို့လိုအပ်ပါတယ်။ဒါကြောင့်မလို့အခုလိုမျိုးမရေရာတဲ့အချိန်ကာလမှာ HR စိန်ခေါ်မှုတွေကိုကျော်လွှားနိုင်ဖို့ overcoming HR challenges in uncertain times ဆိုတဲ့ webinar ကိုကျမတို့ကအခမဲ့ပြုလုပ်ပေးသွားမှာပဲဖြစ်ပါတယ်။ကျမတို့ရဲ့ webinar မှာ2020ကနေပြီးတော့2021အတွင်းကျမတို့ဖြည့်ရှင်းခဲ့ရတဲ့ HR စိန်ခေါ်မှုများနဲ့ကျင့်သုံးခဲ့တဲ့ HR practice တွေကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်။အနာဂတ်အတွက်ပြင်ဆင်ထားရမယ့် HR ကဏ္ဍတွေကိုလည်း HR ရဲ့ function alike ရှင်းပြပေးသွားမှာပဲဖြစ်ပါတယ်။ဒီ webinar ကိုဘယ်သူတွေတက်ရောက်တင်လဲဆိုရင်အသေးစားအလက်စားလုပ်ငန်းရှင်များပိုက HR တော့မဟုတ်ဘူးဒါပေမဲ့လက်ရှိမှာတော့ company ရဲ့ HR ဘိုင်းဆိုင်ရာတွေကိုတာဝန်ယူထားပေးရတဲ့ manager တွေစီမံအုပ်ချုပ်သူတွေနဲ့လမ်းညွှန်မှုလိုအပ်နေတဲ့ HR ဝန်ထမ်းတွေတက်ရောက်တင်ပါတယ်ကျမတို့ရဲ့ webinar ကရရှိမဲ့အကျိုးကျေးဇူးတွေကတော့လက်ရှိကာလမှာ HR ဌာနအတွက်မရှိမဖြစ်တဲ့မူဝါဒတွေပြားတွေနဲ့အလုံးလုံးနေကြရတဲ့အချိန်မှာဝန်ထမ်းရဲ့လုံဆောင်မှုစွမ်းရည်ကိုစောင့်ကြည့်ပုံမြင့်တင်ပုံအလုပ်ချိန်အမျိုးမျိုးများပြားလာတဲ့အလုပ်ချာနေကြတဲ့ဒီ professional တွေကြားထဲမှာကိုယ့်ကုမ္ပဏီနဲ့ကိုက်ညီမဲ့လူကိုဘယ်လိုရွေးချယ်မလဲ။ဆရာခတ်တဲ့ position တွေအတွက်တင့်တော်တဲ့သူကိုဘယ်လိုမျိုးရှာမလဲ။လာစာညီနိုင်မှုတွေနဲ့ပြီးွားရင်အနာဂတ်အတွက်ပြင်ဆင်မှုတွေကိုရရှိစေမှာပဲဖြစ်ပါတယ်။ဒီ webinar ကိုကျမတို့ Panelist Business Services ရဲ့ online service portal မှာအခမဲ့ကြည့်ရှုနိုင်ရန် upload လုပ်ပေးထားမှာဖြစ်တဲ့အတွက်ကြောင့်မို့ registration လုပ်ပြီးတာနဲ့စိုက်တဲ့အချိန်စိုက်တဲ့နေရာကနေ login ဝင်ပြီးတော့လေ့လာနိုင်ပါတယ်။ဝဘနာမှာပါဝင်မဲ့ speaker တွေကတော့ကျမတို့ရဲ့ principal consultant Matt Thu Tansin နဲ့ project leader Matt Ee နင်းတန်းတို့ပဲဖြစ်ပါတယ်။ Matt Thu ကတော့ HR level တွေကို2009မှာစတင်ဝင်ရောက်ခဲ့ပြီးတော့ပြီးပါမှာ2009ကနေ2016ထိ public listed company များမှာဒီ HR ရဲ့အခြေခံ level ကနေ managerial level အထိကိုလောက်ကန်ခဲ့ပါတယ်။2009ကနေ2013ကာလမှာဆိုတော့ Singapore အခြေစိုက် public listed company တစ်ခုမှာ regional HR ဘိုင်းကိုတာဝန်ယူခဲ့ရပါတယ်။Asia policy များ Asia planning များနဲ့စင်ကာပူပြင်ပမှာရှိတဲ့ဆောက်ရီ Asia နဲ့ Middle East မှာရှိတဲ့ဒီရုံးခွဲတွေရဲ့ Asia ဌာနများဖွဲ့စည်းခြင်းလူအင်အားစီစဉ်ခြင်းရုံးချုပ်ရဲ့ practice နဲ့ culture တွေကိုရင်းနှီးကျန်းဝင်စေရန်ဝန်ထမ်းတွေအား trainer အနေနဲ့ training ပေးခြင်းတွေကိုထက်ထက်ဝင်ဝင်လှုပ်ဆောင်ခဲ့ရပါတယ်2013ကနေပြီးတော့2016မှာဆိုရင်တော့ဂျပန်နိုင်ငံရဲ့ public listed ဖြစ်တဲ့ HR consulting firm တစ်ခုမှာ unit head အနေနဲ့နောက်ဆုံးတာဝန်ထမ်းဆောင်ခဲ့ပြီးတော့စင်ကာပူမှာရှိတဲ့ဂျပန် company တချို့နဲ့ multinational company များရဲ့ recruitment များ HR policy များနဲ့ organizational development အပိုင်းတွေကိုဥဆောင်ခဲ့ရသူလည်းဖြစ်ပါတယ်2016ကနေပြီးတော့လက်ရှိအချိန်အထိမှာဆိုရင်တော့ပြည်တွင်းလုပ်ငန်းစုကုမ္ပဏီများနဲ့အသေးစားအလက်စားကုမ္ပဏီတွေကိုဝန်ထမ်းရရဝန်ဆောင်မှုများပေးနေပါတယ်သူမရဲ့အတိတ်အာသာချက်ကတော့ပြည်တွင်းပြည်ပရဲ့ HR ကျင့်သုံးတွေကိုအကျွမ်းတဝင်ရှိပြီးတော့ဤစနစ်ရေးဆွဲအကောင့်ထဲပေါ်လှုပ်ဆောင်ရတာကိုစိတ်နှစ်သက်သူပိုင်နိုင်သူတစ်ယောက်လည်းဖြစ်ပါတယ်အိစာလုပ်ငန်းစဉ်တွေကိုတည်ထားပိုင်နိုင်ပြီးတော့ကုမ္ပဏီတွေရဲ့ culture အမျိုးမျိုးကိုလည်းကြုံတွေ့ခဲ့ရသူဖြစ်တဲ့အလျောက်ဝန်ထမ်းဖွံ့ဖြိုးမှုအတွက် training ပြင်ဆင်တဲ့အချိန်မှာဆိုရင်တော့ဒါဝန်ထမ်းများရှိတဲ့စွမ်းရည်နဲ့ company ရဲ့လိုအပ်ချက်ကိုထိမိစေမဲ့သင်ယူညွှန်းနှံ့တွေကိုရေးဆွဲနိုင်သူပို့ချနိုင်တဲ့သူလည်းဖြစ်ပါတယ်။မအီးနေနံကတော့ HRCI certified ရရှိထားတဲ့ HR expert တယောက်လည်းဖြစ်ပါတယ်။HR ရဲ့အခြေခံ operation ကနေပြီးတော့စတင်ခဲ့ပြီးတော့ HR business partner အနေနဲ့ strategic ဘိုင်းတွေကိုထဲထဲဝင်ဝင်လှုပ်ဆောင်နေရသူလည်းဖြစ်ပါတယ်။ကျမဥဆောင်ခဲ့တဲ့ project အများစုအားဆိုရင်တော့လူအင်အား300ကနေပြီးတော့1000ကျော်ထိရှိပြီးတော့ကာလအဖြစ်တစ်နှစ်ကနေ3နှစ်ရှိတဲ့ HR transformation project တွေကိုဥဆောင်နေရသူလည်းဖြစ်ပါတယ်။ HR ရဲ့လို့တသက်မမတ်မရှိတဲ့ company တွေအတွက်အခြေခံကောင်းပြီးတော့စနစ်ကျတဲ့ HR ဌာနတွေဖွဲ့စည်းပေးခြင်း၊ဝန်ထမ်းကောင်းတွေကို new view ဟာကြားနာသွားထိန်းသိမ်းပေးခြင်းထိရောက်ပြီးတော့ရင်းရှိအကျိုးရှိစေတဲ့ recruitment process တွေရေးဆွဲကျင့်သုံးပေးခြင်းဝန်ထမ်းတွေရဲ့လစာနှုန်းထားတွေကိုသက်ဆိုင်ရာ grade များနဲ့ရေးဆွဲသတ်မှတ်ခြင်း
client company ရဲ့ရှေ့ဆက်မဲ့ business plan နဲ့ဒီကိုင်းညီမှုရှိတဲ့ HR plan တွေကိုရေးဆွဲခြင်းတို့ကိုဦးဆောင်နေရသူလည်းဖြစ်ပါတယ်။သူမရဲ့အဓိကအားသာချက်ကတော့ HR policy တွေရေးဆွဲပြင်ဆင်ခြင်းကွန်ပျူတာရိုက် HR system တွေကို HR vendor များနဲ့ပူးတွဲ account တွေပေါ်ခြင်းနဲ့ HR auditing ကိုဒီကျွမ်းကျင်ပိုင်နိုင်သူလည်းဖြစ်ပါတယ်။ကျမတို့ရဲ့ HR expert များရဲ့မျှဝေမဲ့အကြောင်းအရာတွေကလူကြီးမင်းတို့ရဲ့ company နဲ့ဝန်ထမ်းတွေအတွက်အကျိုးများစွာရှိစေမလို့လဲယုံကြည်ပါတယ်။09963932333ဒါမှမဟုတ်ကျမတို့ Facebook page ရဲ့ Messenger ကိုဆက်သွယ်ပြီးတော့လဲစာရင်းသေးသွင်းနိုင်ပါတယ်။တာယာသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါစေရှင်။